ကတော့အရန်ဝမ်းသာခဲ့တာပေါ့အခုရန်ကုန်ရောက်တော့လဲဒီလိုမျိုးတွေကျွေးပြည့်ရတဲ့ကြောင့်အရန်လည်းဝမ်းသာပါတယ်ဟာဖိတ်တာကတော့လေအမတို့ကဒီဘယ်လိုပြောမလဲဒီဥစ္စာကိုသွားမယ်ဆိုရဲဒီလူတိုင်းရဲ့နှလုံးသားထဲမှာဒါလေးရရှိပြီးသားနော်ဒီဟာလေးနှလုံးသားနဲ့ပဲလိုက်သွားတာမှတော့ဒီနှလုံးသားရဲ့ပကံအခွက်လေးနဲ့အကုန်လုံးကိုယ်စိတ်ကိုသွားပြီးရောစားပြီးရောလိုက်သွားကြရပဲရှင်ဟာဝှစ်စုံကတော့လေဟာဘာဖြစ်ဖြစ်ကိုကဒီနိုင်ငံရဲ့ကိုစားပြုနော်နိုင်ငံတကာအလဲမှာကိုတိသွားအောင်တချို့နိုင်ငံတွေဆိုကိုနိုင်ငံမြန်မာလို့ပြောရင်မတိကြတဲ့နိုင်ငံတွေရှိအဲဒါကြောင့်မလို့ကိုကတော့ကိုနိုင်ငံကိုအတိမတ်ပြုအောင်အုတ်တစ်ချက်သေးတဲ့ပုံမှန်ပြည့်ပြည့်အမှတော့ကိုပါဝင်ရတဲ့ကဏ္ဍနဲ့အကောင်းဆုံးဟုတ်ပြင်ဆင်ပြီးတော့သွားပြစ်တာပါရှင်ဟုတ်ဟုတ်တယ်အချင်းချင်းအဲ့ဒီတော့အမှန်တကယ်အဲ့နေ့မတိုင်ခင်ညနေကြီးတည်းကသူတို့ကဟိုပါနိုင်တယ်ပေါ့နော်ဒီနေ့ချိန်ချမဲ့ထဲမှာပါနိုင်တယ်ဆိုတော့အဲ့နဲ့အမှတော့ညနေကြီးတည်းကသွားစောင့်နေတယ်ပထမကွန်ဂရက်မှာတည်းကသွားစောင့်တယ်ညနေပိုင်းမှာပါမလာဘူးအဲ့ဒါညနေ6နာရီအထိအမတို့မီတင်ကသူတို့ကမနေ့9နာရီကနေညနေ6နာရီအထိလောက်တာနော်ညနေပိုင်းလဲပါမလာနောက်နေ့မနေ့ကျတော့လဲအစိုးကြီးအကုန်လုံးစိတ်လှုပ်ရှားနေပြီတစ်ခွေလုံးကသွားဆောင်တယ်သွားဆောင်ပြီးတော့အဲ့ဒါခမင်းစားကန်ဒီအထိဟိုဂျပန်ကိုကြုံညာဂျပန်ပြီးသွားလို့ရှိရင်နောက်ဂျာမန်ဖိလစ်ပိုင်လာမလို့အဲ့ဒီတစ်ခုရှိရှိပြီးသွားလို့ရှိရင်အမတို့လည်းအဲ့နောက်ဆုံးကြုံညာပြီးတော့အမတို့လည်းလဲရောက်လဲရောက်ခမင်းစားပရိဆိုတာအကုန်လုံးအဲ့လိုမျိုးဖြစ်သွားအဲ့လိုမျိုးဘယ်လိုဂျညာကန်ဒီအထိအဲ့လိုစိတ်လှုပ်ရှားနေကြရပါဘောနော်အဲတကယ်ကြင်ညာတဲ့အချိန်မှာဖြစ်သွားတော့ဟိုအရန်တော့စိတ်လှုပ်ရှားနေဒါပေမဲ့အဲအမတို့ဒီပကံလို့ပြောတဲ့အချိန်မှာဟိုနိုင်ငံအလုံးပေါင်း9နိုင်ငံထင်တယ်အဲ9နိုင်ငံလုံးကတယောက်မှကကန့်ကွက်မဲ့သူလည်းမရှိဘူးဒီ objective အဲ့လိုမျိုးဟိုအတိုက်ခံပြောမဲ့သူလည်းမရှိဘူးအကုန်လုံးကလည်းထောက်ခံကြရတယ်ဟိုအကုန်လုံးကလည်းကောင်းကောင်းမွန်မွန်ပဲအကုန်ပြောပြရတဲ့အကြောင်းမူလို့အဲစိတ်တော့နည်းနည်းချမ်းသာပါဘောနော်အဲ့အချိန်မှာပဲတုံးထူပြီးတော့အဲဒါဟိုဟာဖြစ်လိုက်ကြင်ညာလိုက်ပြီဆိုတဲ့အချိန်မှာတော့အဲ့လိုရမ်းဝမ်းတာထအောင်ခုံနာအဲ့လိုမျိုးဩအဲ့အလန်းအမတယောက်တည်းမဟုတ်အကုန်လုံးကစောင်းတာဆိုတော့အဲ့လိုမျိုး32တော့ရှင်းပြစရာမရှိဘူးအဲ့ဒါတော့ဟိုပွဲပြီးရဲ့ live link နဲ့အချိန်ကြမှာလေအလန်းလေးကစောင်းတာဆိုတော့ဘာဖြစ်လို့ဆိုတော့အမတို့ကဒီပွဲမှာကလေးကအမကိုယ်တိုင်အလန်းကင်ရတဲ့သူလေလန်ကန်းဆိုတော့အလန်းဟိုမှားမှာလဲစိတ်ပူရတယ်နောက်ခါကျတော့နောက်ဆုံးအမတို့ကဒီအလန်းလေးကိုပေါင်မော်တော့အမမတင်ထားဖို့အတွက်အရန်ကယူဆိုင်ရတယ်ကိုယ်နိုင်ငံအလန်းကိုတော့ကြ main ကလေးရဲ့ပေါင်မော်တင်ထားတာဘာလို့အဲ့လိုမျိုးဖြစ်မှာဆိုတော့အမတို့စကင်ကလေးကအရန်ကိုဂယူးဆိုင်ပြီးကင်ခဲ့ရတယ်ဒီရင်တိုးလေးလဲတာကြတော့သူ့ဟိုအမပြောပြထားပါဒါကတော့အဲ့ပင်တိုက်သုံးမှုတဲ့သူဆိုလို့ရှင်တော့သိမှာပေါ့နော်ဒါကတော့အရန်ကြီးဟိုထူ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 ရှင်းပြရမယ်ပြဿနာမဟုတ်လို့ထင်တယ်ဟုတ်နိုင်ငံအကြောင်းတွေတော့ရှိရဲအမလေးဟိုဘယ်လိုပြောမလဲကိုယ်ဝယ်ဝစ်စုံကိုစိတ်ဝင်စားလို့ဓာတ်ပုံလိုက်ရိုက်ကြတဲ့နိုင်ငံတွေအများကြီးရှိရဲဘယ်လိုပြောမလဲသူတို့ရဲ့ပြောပကံသူကြီးကအရန်ချော့ရဲထင်တယ်အဲ့လိုပြောကြတယ်အဲဒါဘာဖြစ်ဝစ်စုံလေးကြောင့်မဟုတ်လို့လဲအရန်ပေါ်လွင်သွားတယ်နိုင်ငံတကာလည်းအဲ့လိုမျိုးအာယုံစိုက်ချင်းကိုခံရရတဲ့ကြောင့်မလို့ကိုတက်တော့ဟိုဘယ်လိုပြောမလဲအမြက်ပဲပေါ့နော်အဲ့လိုပြောမှာပါရှင်အာအမလေးကန်ကောင်းတယ်လို့ပဲပြောမလားဘယ်လိုပြောရမလဲထူးကြရလို့ပဲပြောရမလားနော်အမမုံဆွဲကောင်းတော့ကလည်းဒါဗုဒ္ဓဘာသာရဲ့တကယ်ဟိုလိုမျိုးဖြစ်တဲ့ဘာသာရေးကောင်းမှာအမခရီးယန်တယောက်ဖြစ်ပေမဲ့လို့လည်းဟိုပြည်သူတွေအတိမတ်ပြူတယ်ဘာဖြစ်ဖြစ်ကိုယ်ဒီနေရာလေးမှာအတိမတ်ပြူပဲတော့ကြောင့်မလို့ဂျေဇုတင်တဲ့ဒီပကံနဲ့ကိုယ်နဲ့လည်းခရီးယန်ဖြစ်ပေမဲ့အမထင်တာပေါ့နော်ပကံဆိုတာကခရီးယန်မှာမဟုတ်ဗုဒ္ဓဘာသာမှာမဟုတ်မွတ်စလင်မှာမဟုတ်ဘယ်ဘာသာမှာမဟုတ်မြန်မာတိုင်းနိုင်ငံသားလုံးရဲ့ဟိုပိုင်ဆိုင်မှုလို့အမအထင်တယ်အဲ့ဒါကြောင့်မလို့ဟိုပကံဆိုတာကဟိုဗုဒ္ဓဘာသာပိုင်တာဆိုတာထက်မြန်မာနိုင်ငံသားအားလုံးပိုင်တာလို့အမကတော့ပို့ပြီးတော့ဟိုပြောကျင်တာပါဟုတ်